ออก ก็เย็บบอลเลยสนามเปล่าใครอะไรใครดีเนี่ยเปล่าเลยเพราะว่าเลยสายสัตว์เนี่ยเท่าเดียวเลยเท่าใจเลยอะไรอะไรอะไรต่างเว้ยมั้งเนาะอะไรอะไรบางลีเทียบไปเปล่าไม่ดีเนี่ยบางลีเทียกันนี่มาปิ้งปิ้งแทนแทนเนาะที่เขาที่นี่สุดอะไรอย่างเลื่อนหาเลยไลฟ์ดีกูอเมริกามาประมาณลูอังกฤษลูตุรกีมีก็มาลูกเป็นไหนจะมาสิลูเลยสุดตอนเนี่ยที่ไลฟ์กูเลย อ๋อเว้ยพม่าลูอังกฤษลูเนี่ยตัวนี้จะเก็บเงินน้อยในภาษีลูเลยสุดตอนเนี่ยเนาะพอลูเล่าในภาษีลูเลยสุดตอนเนี่ยเนาะถ้าเจ้าเราจะมาในเงินถ้าเที่ยวนี่เนี่ยจะมาอคงที่เนี่ยอคงเกี่ยวเปล่าไหมเนาะอคงเกี่ยวเปล่าไหมจะมาตุยท่าเลยกี่ปอนด์นี่เนี่ยอคงเกี่ยวเปล่าไหมมิงลาวะอคงมิงลาวะเนาะเอาล่ะไอ้เจ้ารออาม่ากับอคงเกี่ยวเปล่าไหม คงเกษารีเปล่าไหมเนาะคงเวนจิชานาลีจมารุลีคาเรนิงชานาลีจมารุมา CPF ติดกูยาเนาะ IRS ติดกูยาเอาล่ะ CPF ติดกูยา IRS มาไม่ใช่นะก็กัสเตนี่มาช่วยในเนี่ยกัสเตนี่อ่ะคงอุ้ยจานาลุยเลิกเส้นเส้นนี่จ้าละบาดเจ้าเลยสุดเลยเขาจมารุมีไหมเลิกเส้นนี่จ้าเลยลุยเลยจมารุป่วยเนี่ยมีไหมจมารุจ้ารุอ่ะคงปีตุเลยจ้ารุอ่ะคงในตั้งไรจ้านี่น้องหัวยังหัวผิวยังหัวเมล่ะนี่ล่าซาเปล่าเลยปีป้ามันนี่ล่าซาเปล่าเลยสังเคราะห์คนนี้เปล่าเลย มีพี่น้องมาจมารุมาแท้ๆก้าวเลยสุดเลยไอ้ก้าวคนสิ่งนี้อาพูดจมารุมาแต่แค่นี้ตลอดเวลาไหมไอ้แต่แค่นี้ทุกจมารุยังจูซ่าเลยดาปีตุลุทุตมาเกะชังกาละกาปีตุลุทุเดียวบ่เนาะไอ้เจ้ารอมีอะไรช่วยมาแท้ๆตัวเองเป็นใส่หมู่มีอะไรช่วยมาแท้ๆเอ๋อมาเป็นช่วยจามิวเอ๋อเป็นใส่หมู่มีอะไรแท้ๆช่วยมาเอ๋อโกดาช่วยมาไม่ใช่เดียวเนาะช่วยมาเอ๋อมาเฮ้ยล่ะ ช่วยมาไอ้ไม่เอาเลยแท้ๆช่วยมาไอ้อภัยอุ้มโยมีลาวกะเวียนแทนตั้มกะเชิงกันเวียนแทงอ่ะเต็มบังเมียวมียาสัวเป็นเส้นเนี้ยพิเศษจังมาเจนเล่นเนี่ยเท่าเดียวไหมโอเคไอ้พิเศษเดียวอ่ะคงอุ้ยจานาเลยอ่ะตัวเราเงยผิวเพี้ยจะเอาเปล่าดีกว่าอีละเช่นไอ้ตัวจังมารู้กี่ตัวลูทุนเนี่ยจังมารู้ยังเชี่ยนี่เยอะเดียวอ๋อไอ้ตัวนั่งก็เตะยาสวยสูงลงมียาวละเช่นจังมารู้อเมริกาจ้ารอ ป้ามาเข้าด่านเลยเนี่ยแต่ยาสวยสุขขนาดเลยตัวนี้จะมาไม่ได้ยังเป็นสิ่งเดียวจะมาอะไรเปล่าไม่รีโน่อะไรจ้ารอจะมาไม่ติดลมีด่าวะจ้ารอแต่เมื่อกี้ชาวกันยังไงยังมาเลยมาเอาปีตุลุทุจะมาลุจ้ารอคนนี้เป็นสาวอะไรตัวนี้จ้ารอคนนี้มีสาวไหมเนี่ยแต่อายมันแต่ยาอีจีบอลเนี่ยบ้าจังเลยอายเดียวบ้าลุงงูตัวมีนี่จ้าเลยอายไทยไทยยาสมัยเปล่าเปล่าไหมอายไทยไทยไม่เอาอะไรช่วยมาไทยไทยก็เย่ชุกขี้เย่ไม่ซาตมี บาดเจ็บรถไทยๆก็อุ้มโยมีเลาว่าก็วินเทอร์อุ้มโยมีตมีตัวเสียดีมาเล็บเช่าแต่ตาสูยาทาร์เลยเนาะไอ้เจ้ารอตัวบรูไนอุปบิโรมาเล็บตัวสิบปีนี้เนี่ยนิดเดียวแค่นั้นเลยยกยี่เลียเลยโชว์เลยค่ะเจ้ารอเหตุเจ้าเขียนยาไม่เอาอะไรตาเนี่ยเช่นเล่าบิโรมาเอเอเช่นเพิ่มบิโรปีซาทาร์ละเขียนเนาะแต่ปีตุลุทุเรตาบ่ฮู้ตุตายาวต้องขายเปล่าเลยเนาะ ที่ตัวทุเรศได้ยาบ่ฮู้ตุตายาเต้นเนี่ยยาเลี้ยงรู้จะมาเปล่าเปล่าเท่าละไอ้จ้ารอไทยไทยไปใส่หมู่มาเปล่าเลยไทยไทยดูนี่เลยเองอ่ะไอ้ไทยไทยดูไม่เอาอะไรตาดูนี่เลยเองอ่ะยังงงนิดแหละเองนั่นเป็นต้องยาเนี่ยคนเส้นเนี่ยชอบเนาะอ่ะเต้นชิดทางเต้นเลยเองอ่ะงูผิวละน้าวิโรมาแต่อาม่าเป็นชีวิตจะเป็นเนี่ยเองเนาะแต่ ถ้าใช่เนี่ยไม่เอาอะไรตายเนี่ยแล้วชินนี่เลยเองยังคงนี่แหละเนาะไอ้นั่นเป็นตัวนั้นคนเสียชอบเต้นชิดทางเดินเองจีอะไรเป็นยังไงเนี่ยเวลาเลยตุลุตั้งแต่เช้าถึงวันที่ไม่ยังมีดาวสุขเป็นเสียมุอะไรงูผิวสุราปีบีละเนาะนั่นเป็นสติเนาะไอ้นั่นเป็นสติไอ้ยังคงนี่แหละมาเว้ยโอ้ไอ้น้ามาเว้ยตุลุนั่นไอ้นั่นจะเต้นนั่นเป็นสติเนาะ เอามาเมาเมียวสุดละไอ้ไทยไทยเนี่ยไม่เอาเลยช่วยมาเนี่ยอากูตู้เป็นเนี่ยเองอ่ะเต็งตั้งเช่าเท่าเราสิไอ้เดียวสาวหน้าบีบีละเขาเด็ดท่าไรตู้รู้ว่าพารู้สิแบบเดียวตู้เตียนจะมาลุเตียนบางเนี่ยเต็งตู้รู้ว่าเปลี่ยนเปลี่ยนมีเท่าอะไรบางเนี่ยเปลี่ยนเท่าได้สักลงเนี่ยจะมาลุว่าเทเรียเต็งเย็บบ่อยลงอยู่จะมาลุว่าโดยเย็บด้วยเลยมาลุเตะมาลุไหนอ่ะจะรู้จะมาลุว่าเท่าได้กว่าไหนเว้ยจะมาลุเปลี่ยนเท่าไหนเนี่ยต
เนาะตู่ตู่เป่งเนี่ยโจกုံล้ำมาบ่เนาะโจกုံล้ำมาบ่ไถกชวยฉิละเพยเซยไอ้ชวยฉิละเพยเซยอ่ะตู่ตู่เป่งน่ะเนาะยาวลงยันลงตั้วมะซาเนี่ยไอ้ไอ้ตักขันยามเลยกูล้อล้อเซยตู่ตู่อ่ะเดลิเวอรี่ซาบิอจี้เจ๋ลงนี่ล่ะเนาะโจกုံล้ำมาไถบ่อ่ะไอ้กะไอ้เยซาตอกเซยกะไอ้ดากะอู้เป่งซาตอกเซยอะงาอนีเนี่ยปะทาอะงาคะบะลောက်ซัวแล้วไม่ชื่ออะไรโหจ้ะรออคุณอุสีฐานะရှင်ရှင်တို့บาลงนี่จ้ะแหละอะမျိုးนี่จ้ะรอจมารุงงวยผู่ล้างงวยเมล่ะไม่ตีอยากล่ะရှင်อะไรติရှင်มาเลยရှင်เนาะอะไรติရှင်มาเลยရှင်ปี่ป้าหาริรอไม่ติရှင်อูปี่ป้าหาปี่ป้าหาริไม่ชะปะดิปี่ตวยหาริเว้ยชะปะมาปี่ตวยเนี่ยเป่งเซ็งมูเนี่ยปี่ตวยมาชั้นตาเนี่ยหาริตรุบลุอคุณสร้างท่าล่ะแลงวยผู่ห่มเยล่ะเบยะยะแลปะเซ็งเนี่ยเวท่าล่ะแลမြင့်တာရှင်တောင်ရှင်တို့ကအဆုံးတိတ်မှာတော့ကျမတို့လည်းအဆုံးမေးရမှာပေါ့မဟုတ်လားအဆုံးမေးရမယ်အဆုံးအမှန်တရားတွေအဆုံးမေးရမယ်ဟုတ်လားအဲ့ဒီကြတော့အဲ့ဒီပိစိတ်မှုတွေကဘယ်ရလဲဂျိုးကုံလမ်းမထိတ်ပေါ်ကအိမ်ကဥပိန်အိမ်အဲ့ဥပိန်အိမ်ရွှေချစ်လက်ဖေးစိန်เนาะမှတ်ထားဂျိုးကုံလမ်းမပေါ်မှာရွှေချစ်လက်ဖေးစိန်ဆိုတာအကြီးပဲတို့ delivery service တွေလည်းအကြီးကျယ်လုပ်နေတာโอเค delivery service တွေလည်းအကြီးကျယ်လုပ်နေတာအဲ့ဒီရဲ့အိမ်ကကောအဲ့ဒီရဲ့စိန်အဲ့ဒီရဲ့စိန်နောက်ကျော်ကက်ရဲ့မှာထောက်ဝယ်လိုက်တဲ့တင်းတာတင်းတင်းတောင်း6000တန်မြေွက်တွေကရောဘယ်ဟာပတ်စံနေလေတမကရှာကလစာတမဒနေတောင်မှအဲ့လောက်လစာမရှိရဲ့လစာကိုစစ်ကချုပ်ကဘာလို့အဲ့လောက်ရှမ်းတန်နေရတာဒါကားရှုံးလို့နေပါရင်မပြောသေးဘူးနေနေတဲ့လက်ရှိနေနေတဲ့အိမ်တွေပဲပြောသေးတယ်အပေါ်ဟာတွေမပြောသေးဘူးအဲ့ကြတော့အဲ့ရဲ့ဟာတွေကရောကျမတို့ပြည်သူတွေလိုမျိုးပဲတရားတဲ့တရားတယ်လို့អော်နေတဲ့လူတွေအဘတွေ90အနစ်90အာနှစ်ပေါင်း30ကျော်အုပ်ချုပ်ခဲ့တဲ့ဟာဒီမှာအစရန်ကိုဟိုမြတ်တပါတယ်ဆိုရဲအော်နေတဲ့လူတွေကျမမေးတဲ့ဟာလေးတစ်ချက်လောက်ဖြေပေးချက်လောက်ဖြေပေးကျမမေးတဲ့ဟာလေးတွေဖြေပေးဘာလို့ကျမလည်းပြည်သူနောက်တယောက်နေနဲ့တန့်တော်အော်ဒါကြီးတွေတီးရတဲ့ချိန်မှာတန့်တော်အော်ဒါကြီးတွေကဘာလို့သူတို့ဒီလောက်ကြီးတောင်ပိန်စိန်နေကြတာလဲအဲ့ဒါတွေကရောဘယ်နာရတဲ့ငွေတွေနဲ့လဲအဲ့ဒါတွေကရောကျမတို့ပြည်သူလူထုအနေနဲ့အဲ့ဒါတွေကိုဒီမိုကရေစီပေါ်ခါစနိုင်ငံမှာအဲ့ဒါတွေကိုထောက်ပြပြီးကျမတို့ရောတရားစွဲလို့မရဘူးလားသူတို့ကြီးပဲတစ်ဖက်တက်စွဲနေတဲ့တရားကိုပဲကျမတို့ကခံရမှာလားဒီအားတွေကိုကျမရဲ့ live ကိုဒီရဲ့ live ကိုနော်သူတို့တွေကအင်္ဂလိပ်လိုလည်းပြန်မယ်ဗမာလိုလည်းပြောတယ်ကျမတို့ကတော့ပြည်ပြောင်းလို့ဗမာလူမျိုးတွေလည်းသိရအောင်လို့ကျမတို့ကဗမာလိုပြောမယ်အင်္ဂလိပ်လိုကတော့အပေါ်ကလူတွေကပြန်ပြီးတော့မှလွှင့်လိုက်မယ်တင်ရတယ်ဟုတ်လားအဲ့ဒီရဲ့ပိန်စိန်အဲ့ဒီရွှေချစ်လက်ဖေးစိန်ပိန်ရှင်ရဲ့နောက်ကျော်36000တန်ဝယ်ထားတဲ့ဟာကလောမှာပိန်နဲ့ရွှေနေကြပန်းဟိုတယ်လက်ရှိမှာစောင့်နေရနော်ကလောအလူတွေတည်ရပြင်စောင့်နေရเนาะအဲ့ဒီကလောရွှေနေကြပန်းဟိုတယ်အော်ဘယ်ဟာပတ်စံနေလဲကျမတို့ပြကျွန်တို့ပိန်စိန်မှုတွေတစ်ခုချင်းတစ်ခုချင်းထောက်ပြမယ်ဘဒုနာမည်အောက်ကနေတွားထားတာဆိုတာလဲကျမပြောထားပြီးနော်ထိုက်ထိုက်ဒါတော့မှရွှေမရဲ့ပိန်စိန်မှုပဲရှိတယ်ရွှေမရဲ့မျိုးတော်ဆွေတော်ရဲ့ပိန်စိန်မှုပဲရှိတယ်โอเคအမေရောင်လိုက်နာမည်နဲ့သူ့သားနာမည်နဲ့ဟာကြီးကြံနေသေးတယ်။နော်အဲ့ဒါလေးတွေကဘယ်ဟာရတာလဲဘလို့တွေရတာလဲဘလို့ငွေဖြူလဲ။နော်ဟုတ်လား။နောက်ဖဲကုံတဘောတကြောမှာဝယ်ထားတဲ့မြေတွေ။နော်အဲ့ဒါတွေကဘယ်ဟာရတာလဲ။နော်အဲ့ဒီဟာလေးတွေကရောကျမတို့ကပြန်ပြီးပြည်သူလူထုကျမတို့ကတိတ်တက်တဲ့ပြည်သူလူထုဟုတ်လားအပြေမှာပြည်ပမှာရောက်နေပြီးခောင်းမဲဟောင်းတက်တဲ့ပြည်သူလူထုကပြည်တွင်းကလူတွေကိုပြန်ပြပြီးမိမောင်းထိုးပြပြီးရှင်တို့ရဲ့ပိန်စိန်မှုအားလုံးပေါင်းလိုက်ရင်ပိန်ပေါင်းတတူမီလီယံနာနီနီလောက်ကိုရှိတဲ့ပတ်စံတွေကဘယ်ဖင်ကောင်းကဝင်လာတာလဲအဲ့ဒါတွေကရောအခွန်ဝိစီဌာနကျမတို့လိုမျိုးတို့ကငွေဖြူဖြစ်ကြအောင်ရှင်တို့စစ်ပြီးလားကျမတို့ကြတော့ဖျဲဆစ်လိုက်တာနော်ကျမတို့ဘာမှမရှိတဲ့တိန်းတစ်ထောင်တစ်ထောင်လေးကိုကျတော့ဖျဲဆစ်လိုက်တာတရားစုထားရတဲ့ပတ်စံနှစ်ပေါင်းများစွာကျွန်ခံပြီးရတဲ့ပတ်စံကြတော့ရှင်တို့ဖျဲဆစ်လိုက်တာရောအဲ့ဒါကြတော့ကျမတို့ကဘလို့နီးနဲ့ဒီအသာအတိအကျတက်တဲ့တည်နော်တစ်ချက်မှမမအောင်ကျမဒီဟာဒီလိုက်လွင့်နေတို့တော်တော်ဖြားလောက်ပြီဘာလို့ဆိုတို့ရဲ့အတွင်တည်နေဒါတို့ရဲ့အတွင်စကားတွေဒါတို့ရဲ့အတွင်ကလူတွေပဲတည်တဲ့နာမည်တွေကျမထုတ်ပြောတာနော်ထိုက်ထိုက်ရအဖေကဦးမျိုးမြင့်လာဝကကတမန်ကရှင်ကဝင်ထမ်းโอเคနော်အဲ့ဒီထိုက်ထိုက်ရအမကပန်ရွှေကြမျိုးကအပြိုကြီးသူကတော့ဦးခင်ညွန့်ရဲ့ตู่เนี่ยบาลูญาหลุบ่กวยไม่ပြောတော့ပါဘူးဒါတော့ပြောเสียอาจารย์ไม่ရှိဘူးเนาะโอเคညိုရဲ့တူဟုတ်လားจ่อตู่ငိမ့်เนี่ยบาลูญาหลุเนาะอาจ่อตู่ငိမ့်เนี่ยခဏ ਈ ตู่မိမ့်มาเนี่ยနဘန်းတက်มาဆိုလို့ဒါဒီနားချင်းစဉ်းစားဖြတ်လိုက်တယ်မပြောဘူးဆိုတော့အကကြတော့အဲဒါတော့ဥခင်ညိုอ่ะอาจารย์မို့အိတ်နေရဲ့ရှင်းကြားတော့မဟုတ်ဘူးဥခင်ညိုอ่ะအိတ်နေတဲ့ကြားမဟုတ်ဘူးเนาะဥခင်ညိုอ่ะတတိထားရမယ်တိလားအရင်ရင်ရှစ်လေးတော့อ่ะလုံတော့อ่ะထောက်လန်ရေးတွေအဲစတုံးလုံးရေးတွေဆိုတာသူတို့ရဲ့ဓာတ်ကိုကျမတို့တပိတ်ကောင်းဆောင်တမားကြီးတော်တော်ခံခဲ့ရတယ်တိလား
爱叫了，等我看看啊，来卡叫了，我看你话爱你的咋么好？好吧，我这么年年一年来没收对嘛啦，那么大的啊，都路攀岩、表演来往了，这把来岩玩那把，你对啦，对面对面的那样啦，岩把嘞，还是对面那张路沿了蓝蓝了，对面那张路沿了蓝蓝的公婆嘛咯，喏，公婆嘛。说了公婆们说了地下里的呀哦，怎么路啊地下里本身不的地价的公龙股三月三点里的呢？怎么路啊地下有赔空用等下嘛嘞？赔地下用完的地下水钱下来嘞？赔下你嘛地下里啊赔下不算数啊，比都的天大面大西洋便宜了。对面那个嘛是不手机的，对面那个是不手机，都也本身不天大面大便宜了喏。好啦，到老了没来文具手机，没来文具手机了，没来啥嘛，文具手机了吧啦，没得嘛嘛，都没有没嘛，不生 A 的了嘛，不如不如平路是攀比的对的咯。啊，这么路啊，这么路啊，走咯，走路也的没多没得呀，哎呦，比走路多的，人生也比走路没多没得呀，本身他的哈的呀，偏哈呀啦来路，啊，这么好呢的，这么好呢的路哟，这么没几的，那里呀偏哈呀啦嘞，啊那里哦，这么路路没有尾票啦。阿拉里哦，是 BB 啦，嗯，这嘛对啦，这嘛个前头也蹦嘛的花，晒的底下晒的花，撇的花，晒的底下撇的水，蹦嘛的龙华没你有，这嘛没有呗。前头也本身木的，这嘛都比都路途都要的路没有，这嘛都阿空票，这嘛都为票仓表演的汗牛，阿叫这嘛因为高温了，这嘛表演，这嘛为票仓票了嘛票明年的路。现在我们漂亮路这么投标没？现在事业哪路标嘛？百多哎！现在喏，我们漂亮路这么标嘞？啊，一两面好得好得好得，一两面你把你们标嘞？阿库阿妈一第一站那么伟大嘞？一两面呀，乌梅昂嘞，第阿库阿妈标嘞哈啦，乌梅嘞昂嘞呀咯，他来吧咯，多阿咯，加手机不手机做咯，都要本身木龙哇龙哇么标，都打本身木加小龙把人龙哇龙哇么标。太太的阿牛白菜木都苦了喂，麻痹了，都学妈的阿牛阿水的白菜木都苦了，但老细的做路线，都路白菜木不老细的来说，比都路出来阿零样路 ，K， 比都路出来阿零样路，底下有喷掉了，伢拢喷掉了，比都路出来阿零样路，好啦，哎，没样来学嘛，太太个培养的先得了来说，脑浆烂家没。好啦，乌苗面老瓦嘎云天也得米，有些小猫嘞在那边打倒嘞，来飘得打，不如你嘛在那那里得比边拉嘞。他家咯野草便宜也没啥打，阿姑老在没昂嘞也一把松露啊，野草便宜，阿咱们比度也比度也比度也奥么的那些，行啦。比度也比度也哦么的呢都没一把把的你都变吗啊不啊没一样的路线都说没一把变呀变呀大把变呀变呀那么也变呀变呀啊刚刚变到没说了蓝比表变的喏哎呀地表你的哈来都说哪趟路呀什么呀没哪趟路没呀什么嘞没呀不什么哭下边了都水嘛也水到没到本身母国会变的嘞喏哎呀不是第一路他们跟现在文章来我干母乌牛面也的米乌米昂嘞也水马也本身母个那都阿妈搬水家也哎都有个昂毛昂毛毛牛也昂毛毛牛卡大手也本身母哎 OK 都路里也来陪也谁呢为他嘞哈嘞阿拉的呀，别老阿看你变他了嘞，我一票哦，好也拿，别也拿来我的嘞。都咩好累累么表嘞，过路往往跑。那比爸跑的时候，怎么嘞？没几钱拿不？阿拉叫没几的。哼，啊？啊，等一下等等嘞，他妈比都路出来低呢，不老等嘞，不老等嘞，没你家的。哎，家咯，哪敢哪来的？苦的你等等嘞，别别的，还蛮得嘞嘛，等等嘞，别别的也凑这些。现在本身木啊不老实的嘞，现在本身木现在也木啦，也会提会比了嘛，自家爱你呢，不管阿个啥爱你会比了嘛，现在不管对不管女的了，那牛头皮等那别开你来女的，啊，
ါတခွက်ပဲရှိသေးတယ်တနေ့ကိုတခွက်ရှင်းစီထုတ်ပြီးတော့မှနင်တို့အေးယူနေတဲ့အစလေးတွေဆွဲဆွဲထုတ်ပေးမယ်ဒါတောင်မှအမီးတန်းရဲ့ပိန်ဆိုင်မှုတစ်ခုပဲအတိအကျဆွဲထုတ်လိုက်တာအဲ့ဒီကြတော့ပြောလိုက်မယ်တော့အမျိုးတို့ရေဂျိုးကုံလမ်းမဖိတ်ပေါ်ကရွှေချစ်လဖိတ်ရေးဆိုင်အနောက်မှာလဲထပ်ဝယ်ထားတဲ့ရွှေချစ်လဖိတ်ဆိုင်ကဘာမှမစားနဲ့မတောက်နဲ့ delivery service ဘာမှမယူနဲ့အတ္တထိုက်ထိုက်ရဲ့အမပန်ရွှေကြမျိုးတို့ပိန်တာနော်သူ့အကိုအောင်မောင်မောင်မျိုးကဘယ်မှာနေတယ်လဲလို့ပြောလို့ရှိရင်ခုနကပြောတဲ့နေရာမှာနေတယ်နော်ဟုတ်လားအဲ့ဒါကြတော့ကလောမှာရွှေနေကြပန်းဟိုတယ်နော်ဖြတ်ပြီးစောင့်နေတယ်စောင့်လက်စကလောအမျိုးတွေတည်ရနော်ဖဲကုံတကကြောမှာဝယ်ထားတဲ့ရှန်နေအဲ့ဒါတွေကိုကျမတို့ကငွေဖြူဖြစ်ကြအောင်ကျမတို့ပြနိုင်ရင်မပြနိုင်ရင်မပြနိုင်ရင်တရားစွဲမယ်တစ်စင်မရှိသေးတယ်โอเคနော်ဟုတ်လားဘာလို့ဆိုရှင်တို့တရားဆွဲတယ်ဆိုတော့တရားပေါင်တွေကရှင်တို့တွေကတအားပြောတယ်ပေါင်ထဲမှာရှိတယ်ပေါင်ထဲမှာရှိတယ်ပေါင်ထဲကဟာကြီးအများကြီးပဲဆိုတော့ကျမလည်းပေါင်ထဲကဟာပဲပြောမယ်ဒါဒီနေ့ထထရဲ့ရွှေမအဲဥမယောင်လိုက်ရွှေမထထရဲ့နောက်ကနောက်လိုက်အပေါင်ပိုင်ဆိုင်မှုကိုပဲကျမထုတ်ပြတယ်နောက်ထပ်ရှင်တို့ရဲ့ညစ်ဆိုးတဲ့ဇက်ရုပ်တွေကိုကျမဖုံပြရှင်နေပြီရှင်တို့ညစ်ပတ်လာရင်တော့ကျမရှင်တို့ရဲ့တတ်အသိဝင်ရှင်တို့ရဲ့စစ်သားအသိဝင်တွေပါသိအောင်ကျမနောက်ထပ်ဇက်ထုတ်တွေဖြောပြချလိုက်မယ်နော်ဟုတ်လားအဲ့ဒီထက်ထိုက်ကဘလူးနိုင်မှာဘဒူနဲ့ဘာဖြစ်ခဲ့တယ်နော်အဲ့ဒီပန်ရွှေကြမျိုးနဲ့နော်အဲ့ဒီဘိုလ်ချုပ်ခင်ညိုရဲ့တူနဲ့ဘာတွေဘာတွေဖြစ်နေတယ်ထပ်ပြောမယ်နော်ရှင်တို့ကျမတို့ထပ်စင်ကျမထပ်ပြောမယ်မကြောက်လို့ထပ်ပြောတာနော်ကြောက်လို့တက်ပြောတာဟုတ်ပြီလားအဲ့ကြတော့ကျမတို့အခုတစ်အနေနဲ့အရန်အရေးကြီးဆုံးအရာအဲ့ဒီထိုက်ထိုက်ရဲ့ဆွေးတော်မျိုးတော့ပိန်ဆိုင်နေတဲ့လောက်စင်းရဲ့တလောက်ပြီးတော့မှအစင်မပြေတဲ့လူကရုတ်တရက်ကြီးရွှေထီးရထဆောင်ပြီးတော့မှရုတ်တရက်ကြီးတိမ့်တောင်းထောင်ရှီနေတဲ့ဟာတွေထဝင်နေတဲ့သူတို့ဆွေတော်မျိုးတော်တွေကဘယ်ဟာပတ်စံနေလဲရှင်အပေါ်ဟာကြီးမလို့ရှင်အဲ့ရဲ့ထထရဲ့အနောက်ကအမီးတန်းပိန်ဆိုင်မှုပဲကျမတို့ဥပောက်တင်ပြတာအမီးလေးကိုပဲရိတ်တာခေါင်းကနိုင်ငံခြားလူတွေရိတ်လိုက်မယ်နော်အမီးလေးကိုပဲရိတ်လိုက်တာခပ်ပပလေးအမီးလေးကိုပဲပုတ်ပေးလိုက်တာနော်နင်တို့အလေးမရကြသေးဘူးนูหมองนี่ตรงเว้ยดิสนิทโซยนี่แหละมาหมองนี่ลงงานนี่นูซะซะอสะเล็กๆพอพี่อลินปะเลยอ่ะเนาะนี่นูเนี่ยโหตัดดีตัดโหต้วยมีจ้ะดีมีต้วยมีจ้ะมาโซลูนี่นูไอ้สิทธิ์โซยนี่โหญาติตะกองตะยุบลุยนี่ฉะฮะโหอะไรเว้ยลาตะโลปี่ตูฤมั้ยไอ้ยาญาหละนี่ผินยาญาผินยานี่ลุลงนี่จ้ะแล้วหาเลยตะฉะหลอมไม่ยัดไหนจ้ะอูล่ะเนาะအချက်လုံးလို့မရက်နိုင်ကြဘူးလား။အော်လာမဖမ်းစရာအကြောင်းမရှိဘူး။ဒါပြည်သူတယောက်ကနေမှာတောင်းဆိုပိန်ခွင့်ရှိတဲ့ဟာကိုတောင်းဆိုလား။ဒီဟာတွေကဘယ်ကပိန်တာလဲ။တီးရှင်လို့ပြည်သူတယောက်ကတောင်းဆိုလား။ကျမတို့ကသူ့တို့ဆဲဆိုထားတာလည်းမရှိဘူး။ညှဉ်းနှံထားတာလည်းမရှိဘူး။ကျမတို့ကြတော့အခွန်စိမ်းတွေပြရတယ်။ကျမတို့ကြတော့ IRS ကနေနေငယ်အခွန်ဆောင်ထားတဲ့ဟာတွေပြရတယ်။ကျမတို့ငွေတွေကိုကျမတို့ဖြူချောင်းပြရတယ်။သူတို့ရဲ့ဒီငွေတွေဘလားရတာလဲ။ဒါလားအမီးပဲရှိသေးတယ်။အရင်မဟုတ်ဘူး။ဟမ်ဒါလားအမီးပဲကျမအခုပြောတဲ့ဟာတွေကထိုက်ထိုက်ရဲ့ပိုင်ဆိုင်မှုပဲရှိသေးတယ်။အိမ်လိပ်စာနံပါတ်အတိအကျတဲ့ကိုကျွန်မချပြနေတာလေ။ဟုတ်လား။ဟုတ်လား။အဲ့ဒီရေထိုက်ထိုက်ကရေချုပ်ခင်ရဲ့မွေးစားတမိလက်ဖြောက်တက်ဘရူနိုင်းမှာစနနစ်တင်နှင်းဆင်းလာတာ။ခဲ။ဒါမင်းအောင်လိုက်သားပိန်ဆိုင်မှုကိုမချသေးဘူး။ထိုက်ထိုက်ရွှေမဘက်ကရွှေတော်မျိုးတော်ရွှေပန်ကြာပိန်တဲ့ဟာရွှေပန်ကြာတို့နေနေတဲ့အိမ်နော်သူ့အကိုအောင်မမောင်မျိုးရဲ့အိမ်ပိန်ဘလောက်တန်နေနော်ဂျိုးကောင်လမ်းမထိုက်ပေါ်ကရွှေချစ်လဖေးစိမ့်အဲ့အနောက်မှာထပ်ဝယ်ထားတဲ့ကျောရှင်းကက်ရဲမှာထပ်ဝယ်ထားတဲ့3,600တန်ဝယ်ထားတဲ့ဟာတွေကလောကရွှေနေဂျပန်ဟိုတယ်ဟမ်ဖဲကုံတကြောမှာဝယ်ထားတဲ့ရှန်နေဘယ်ဟာငါနဲ့ဟာနဲ့ဝယ်တာလဲအဲ့ဒါလေးကိုပြအမီးလေးပဲတစ်ချက်လေးရိတ်လိုက်တာအရင်ကမရိတ်ရသေးဘူးအရင်ကအပေါ်ကလူတွေရိတ်လိုက်မယ်ဟုတ်ပြီလားပြပြောလာခဲ့အဲ့တော့ငါတို့ကနင်တို့တရားဆွဲဆိုတာနင်တို့လိုမျိုးငါတို့ကမဟုတ်တဲ့ပုံမှောက်တက်ပြီးပြောပြတာမဟုတ်ဒါကဘယ်နာရရတာလဲပြည်သူလူထုမြင်တာရှင်းပြအောင်တပတ်အတွင်းရှာပြမရှာပြလို့ရှိရင်ကျမတို့ရှေ့နေကြတို့ဘာတို့ဒီပိန်ဆိုင်မှုကအတိအကျလို့ရှိရင်အရင်စာရွက်နဲ့အတိအကျပို့ပေးမယ်ဘယ်ကိုပို့ပေးရမလဲပြောဘယ်ကိုပို့ပေးရမလဲပြောအဲ့အရာတွေကိုပြည်သူလူထုမြင်တာရှင်းတာအောင်ဘယ်ရရတာလဲငွေပါဆိုတာရှင်းရှင်းလင်းလင်းပြအောင်ပြမပြရင်တရားဆွဲပေးမပြရင်တရားဆွဲပေးသူတို့ကတရားထဲကနေလောက်တယ်ကျမတို့ကလည်းတရားထဲကနေလောက်မယ်ချစ်လားအမီးလေးပဲပိုက်ရိတ်ပေးတာနော်ဟုတ်လားအလေဘင်းကအပေါ်ကရိတ်လိုက်ပြီဆိုတော့အမီးလေးပဲဥချိုးဖို့ပဲလိုတယ်
ကဲအဲ့ဒီကြတော့အဲ့ဒီရဲ့သူတို့နောက်တစ်ခုပါတော့နောက်တစ်ခုကပြောပြလိုက်ကုန်မယ်ခင်ဝိုင်းကြီးရဲ့ကြော်တူငင်းရဲ့ပန်းရွှေကြရဲ့သူတို့ရဲ့ရုံခန့်ဘယ်မှာလဲဆိုတော့အဲ့ကြောင့်ဒီနေ့ဒီအချိန်မှာအစံသားပြနေတဲ့ပြည်သူတွေဖြိုခွင်းတဲ့နီလန်းထင်လိုက်ပါတယ်ဘုဆုပ်ခင်ညုံရဲ့နီလန်းနေဆိုတာဘာလို့အကောင်တော့အဲ့လိုဖြစ်နေတာတူနေတာကိုထင်လိုက်ပါတယ်သူတို့ရဲ့အဲ့ခင်ဝိုင်းကြီးရဲ့ကြော်တူငင်းဆိုတာဥခင်ညုံရဲ့တူဟုတ်လားပန်းရွှေကြရဲ့သူတို့၃ယောက်ရဲ့ရုံခန့်နံပါတ်က681 3လွာ A တူမြေတာ22လမ်းမှာရှိရယ်ဘာလို့ပပလေးပုတ်ထားတာလဲတဘောပေါက်တတလေးပပလေးနင်တို့ဒီလိုလေးပဲပပလေးပဲတင်ပေးလိုက်တာနော်ပပလေးပဲနင်တို့ပုတ်ပေးလိုက်မယ်ဟုတ်လားအဲ့ဒီလိုအဲ့ဒီအင်ရှင်အဲ့ဒီသူတို့ခင်ဝိုင်းကြီးတို့ကြော်သူငယ်တို့ပတ်ရွှေကြတို့ရဲ့ရုံခန်းအနေနဲ့တည်ထားတဲ့အဲ့ရုံခန်းနံပါတ်681 3လွာ A တူမြေတာ22လမ်းကအင်ရှင်ကတဲနုအောင်နဲ့အဲ့ဒါအတိအကျနင်တို့ပုတ်လေနင်တို့ပြန်ပွိုက်ထောက်ပြီးတော့မှဒီပတ်စံရဲ့ဘယ်ကရတာလဲဆိုတာငါတို့ကဒီမိုကရေစီကိုသွားတစ္ဆနိုင်ငံဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒါရေကိုငါ့ကိုရှပြနိုင်မှငါတို့ကပြည်သူလူထုကတောင်းဆိုတဲ့ဟာတငါရဲ့အနောက်မှာရှိတဲ့လူထုတထုလုံးကနင်တို့ရဲ့ဟာငွေဖြူပစ်ကြောင်ပြနိုင်ရင်တပတ်အတွင်းပြနိုင်ရင်ပြမပြနိုင်ရင်ကျမတို့ရဲ့ဆန္ဒပြနေတဲ့တရားတူကြီးရှုပ်တို့ရှေ့နေချုပ်တို့ရှင်အဲ့ဒီရဲ့စာရက်စာတန်းนี่ပို့ပေးမယ်အဲ့ဒီဟာကိုပြည်သူလူထုအနေနဲ့တောင်းဆိုတယ်ငွေဖြူပစ်ချောင်းဘလုံးငွေမျိုးကနေရလာတဲ့ဟာကြောင့်ပြပေးမပြပေးတရားစွဲမယ်ပြည်သူငွေအလွဲသုံးစားလုံးနဲ့တရားစွဲမယ်ရှင်ကျမတို့ကြီးကြီးပဲသူတို့စွဲနေတာသူတို့ကြီးကြီးပဲဝရန်နေထုတ်သူတို့ကြီးပဲကျမတို့မှာဟိုဟာလည်းမလုပ်ရဒီဟာလည်းမလုပ်ရနဲ့အဲ့ဒါကျမတို့စွဲတဲ့လဲရောက်သွားပြီကိုစွဲတဲ့အလဲရောက်သွားပြီဆိုတော့ကိုစွဲတဲ့လဲရောက်သွားပြီဆိုတော့ point နေလိုက်ရှာပြီးစွဲတော့မယ်ရှော့မတွက်နဲ့နောက်တက်လာတဲ့လူတွေကိုရှော့မတွက်နဲ့အစတွေအစတွေဆွဲထုတ်ဖို့အစင်တက်ပဲခဲငါတလောက်ပြောလဲရရှိကျမဒီလောက်ပြောသွားတယ်ကျမဒီလိုတင်ပြသွားတယ်ဆိုတာရှင်တို့ရဲ့အတွင်းလူပါနေတယ်ဆိုတာကောင်းကောင်းကြီးသဘောပေါက်ဖို့အတွက်တတလေးပပလေးပုတ်ပေးလိုက်တယ်နော်ကျမပညာရှိစကားပဲနေတိုင်းလွင့်မယ်ပညာရှိစကားပဲပြောပေးမယ်โอเคနော်ဟုတ်လားအဲ့မှာအမေစုမတရားစားထားတဲ့ဒေါက်ဖနရနဲ့ဖြစ်တယ်ဆိုတဲ့လူတွေလည်းကျမမေးကြည့်မယ်ခုနကကျမတင်ပြတဲ့သူ့ရွှေမရဲ့ဆွေတော်မျိုးတော်ပိန်စိန်မှုကလေးပဲသူရဲ့ပိန်စိန်မှုမပြောသေးဘူးသူ့သားပိန်စိန်မှုကိုမပြောသေးဘူးထိုက်ထိုက်ရဲ့နောက်လိုက်ပိန်စိန်မှုတော့တလောက်ရှမ်းတာနေအပေါ်ကအမီလေးတော့အောက်ကအမီလေးတော့အဲ့လောက်ရှောင်းတာနေခေါင်းကလူဘလောက်ရှမ်းတာမလဲတွက်ကြည့်ဒါအတိအကျနော်အိမ်လေးစာအတိအကျစာရွက်စာတန်းအတိအကျရှိပါလေရှင်ပပလေးပဲပုတ်ပေးလိုက်တယ်လို့ထပ်ပြီးတော့မှနင်တို့ပြည်သူလူထုတွေးမိကြအောင်ထပ်လုပ်ရင်နင်တို့ထပ်ဖို့မယ်ထပ်ဖို့ပြီးတော့အစဆွဲပြီးတော့မှနင်တို့တရားစွဲနေအောင်လုပ်မယ်မရရင်နိုင်ငံတကာခုံရုံးတည်ပြီးတော့မှဒီဟာတွေဘနာပိန်တာလဲငါတို့လူထုတွေကြတော့တလောက်စင်ရရင်တို့တွေဒီရဲ့ပိန်စိန်မှုတွေဖျားရလာတာလဲငါတို့ကတင့်မယ်ဟဲ့ရှင်းပြီလားကဲဘာမှလည်းနိုင်ငံရင်မတည့်ရဲ့လူကိုစီးပွားရေးပဲကိုလုတ်တဲ့လူကျမလို့ပန်ပစီပမွားဒီစကားကြီးပြောနေရဆိုရှင်တို့သွေးပြတ်တင့်ပြီဒီလားရှင်တို့သွေးပြတ်တင့်ပြီကဲပပလေးချက်ပုတ်လိုက်တာပြည်သူလူထုတွေကျမပြောချင်တာ fighting เนาะဒီဟာနဲ့ဟိုဟာနဲ့ယောဝါမှုခဏနေတန်မုံတီးရမယ်တိလားအဲ့ဒါရဲ့အတွက် fighting ကျမတို့ကလည်းအပေါ်ကနေမှလှုပ်ဆရာရှိရလှုပ်တယ်အောက်ကလူတွေကလည်းလှုပ်ဆရာရှိရလှုပ်အတက်နေဆုံးအေးအေးချမ်းချမ်းသူတို့နဲ့ထိတ်ထိတ်မတွေ့နဲ့သူတို့တွေ့လို့ရှိရင်ကိုကလမ်းကြားချောင်ထွက်သွားတပိတ်ရှင်တပိတ်ရှင်တွေ့လာတော့မှသူတို့ဘက်ကတပိတ်နဲ့ကိုတပိတ်နဲ့ထွက်လာရင်သူတို့ဒီလိုလာရင်ထိတ်ထိတ်မကွမတွေ့နဲ့မတန်ဘူးလမ်းကြားချောင်သွားစစ်တပ်ဒီမှာရှိရင်ဟိုဘက်ရှောင်သွားဂျားတွေထဲကနေသွားအုပ်စုကတော့ဆန္ဒပြတဲ့အုပ်စုကတော့စကားပြောနေရမယ်။တရုတ်ပြတ်တာတွေမထွက်လာစေနဲ့။နော်တရုတ်ပြတ်တာတွေမထွက်လာစေနဲ့။သူတို့ဟာတွေဘာကြီးပဲရှိနေရှိနေလောလောဆယ်မှာပြည်သူလူထုကလုံးဝအထီးကိတ်မရှိပဲညင်ညင်ဆိုင်ဆိုင်နဲ့စိမ့်ပုတ်ထုံပြီးဆန္ဒပြနေတဲ့အရှိန်မျိုးလေးမှပဲရှိပြီ။သူတို့လာရင်တခြားနေရာခွဲတခြားနေရာတော့ပြ။ဒီနေရာကနေခွဲရင်ဟိုနေရာမှာတော့ပြ။ဟိုနေရာကနေခွဲရင်ဒီနေရာပြ။ပြနေပါတယ်ဆိုတာရှိရင်ရပြီ။လူအုပ်ဘလောက်ကြီးကပြနေပါတယ်ဆိုတာရှိရင်ရပြီ။သူတို့ထိတ်ထိတ်တိုးပြီးရန်ဖြစ်ရမှာမှကျမတို့ရဲ့ဆန္ဒကိုထုတ်ဖော်တာမဟုတ်ဘူး။အဲ့ဒီရဲ့သူတို့ရဲ့ရှေ့လေလုံးအကွက်ကိုသူတို့ရဲ့အနောက်ကဆရာကြီးအလင်းပြနေရဖြစ်တဲ့အတွက်ကြောင့်မလို့နော်ရှင်းနေပြအနောက်ကကျမတို့ကလည်းရှင်းရှင်းပြောရလို့ရှင်နောက် generation တွေရဲ့အုံနောက်ကဖုတ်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 
ဆိုရှေ့တွေမှာပြေးတဲ့အတွက်ကြောင့်မို့အောက်ကနေမားတော့မဲ့လူတွေကိုကျမတို့ကဒီလိုဒီလိုဒီလိုလေးရှာပြတာနော်ဒါဒီရဲ့ပိန်ဆိုင်မှုပဲရှိသေးတယ်နောက်ထပ်ပိန်ဆိုင်မှုတွေကျမ1 2 3 4နဲ့နေ့တိုင်းလွှင့်မယ်ဒါတကွက်ကတို့သွေးပြအောင်တကွက်နေထပ်ထည့်ပေးလိုက်တာပပရရလေးတကွက်ထပ်ထည့်လိုက်တာနောက်တကွက်ထပ်ထည့်ပေးမယ်တကဖုံဖုံဖုံနဲ့တစ်ချက်တစ်ချက်ထည့်မယ်နော်ကျမတို့ဒီဟာလေးဒီ point ကလေးဒီရဲ့ပိန်ဆိုင်မှုလေးကျမတို့ပြပေးဘာလို့ဆိုလို့ရှိရင်ဒါသူ့ရွှေမရဲ့ပိန်ဆိုင်မှုပဲရှိသေးတယ်ဒီပိန်ဆိုင်မှုကိုကျမတို့ကိုတပတ်အတွင်းတင်ပြပေးငွေဖြူဖြစ်ကြောင်းနဲ့ပြည်သူလူထုမြင်တာကိုရှာပြပေးမရှာပြပေးရှင်တို့တရားစွဲမယ်ရှင်းတယ်နော်ဟုတ်ကဲ့ကျေးဇူးပါပဲရှင်ကျမတို့ရဲ့ပြည်သူတွေအပေါင်းမနဲ့၄နာရီအထိမအိပ်ရတယ်လို့ကျမတို့လည်းမအိပ်ရပါဘူးအင်တာနက်ပြတ်သွားတော့လည်းရှင်တို့ကအင်တာနက်ပြတ်သွားပြီမယ်ကျမတို့ကအင်တာနက်ပြတ်သွားတဲ့ကာလမှာလည်းမအိပ်ရပါဘူးရှင်ကျမတို့ရှင်တို့နဲ့တူတူတတွေးတဲ့တတားတဲ့သွားနေပါတယ်ဆိုတာအသိပေးပါတယ်ရှင်ဘာလို့ဆိုကျမတို့လည်းခံစားပါတယ်ရှင်ကျမကလည်းပြည်သူတယောက်ပဲမလို့ပြည်သူတွေထဲကပြည်သူတယောက်တည်းမလို့အဲ့ဒီပြည်သူတွေရဲ့ခံစားချက်တိုင်းပဲတစ်ထပ်တည်းခံစားရပါတယ်ရှင်နော်အဲ့ဒီအတွက်ကြောင့်မလို့အကုန်လုံးအစိုးနဲ့အကောင်တွေ့ပြီသူတို့ကျွန်မပြပြမယ်အဲ့ဒီဘသူတွေပဲရောက်ရလာအမြောက်ကားကြီးပဲရက်ပြပြကိုရီကကျူးလွန်သွားတဲ့အပြုတ်အမူတစ်စက်မှမရှိရင်သူတို့တစ်ဖက်တက်ပြစ်လို့မရဘူးအဲ့ဒါနိုင်ငံတိုင်းမှာရှိရဲ့လောသူတို့ကအဲ့နမပိတ်ထားရင်ဝင်တိုးသွားပြီးတော့မှထိတ်တိတ်သွားတွေ့လို့ရှိရင်လားသူတို့ပြစ်ပခတ်ပိန်ခွင့်ရှိတာအဲ့ကြောင့်မန္တလေးကလူတွေရောရန်ကုန်ကလူတွေရောအဓိကမန္တလေးရန်ကုန်ကလူမနေ့ကမြစ်ကြီးနားဖြစ်သွားတဲ့လူကျွန်မပြောရှင်းတာထိတ်တိတ်မတွေ့ပါနဲ့ထိတ်တိတ်လုံးဝမတွေ့ပါနဲ့ဒါအပြောင်းနေဆုံးစကားသူတို့အဲ့လမ်းထိုက်မှာရှိနေဟိုဘက်လမ်းကြားနေလျှော်ထွက်သွားဘာဖြစ်လဲဆိုကျမတို့ကဒီလူတွေဒီဆန္ဒပြတယ်ဆိုဒီလူဒုအင်အားဒီလောက်ကသူတို့ကိုမလိုလားပါဘူးဆိုပဲပြတာနော်ဟုတ်လားအဲ့ဒီမလိုလားပါဘူးဆိုလည်းပြတာဖြစ်တဲ့အတွက်အကြောင်းမလို့ကျမတို့အထီးခိတ်မလိုဘူးအတိတ်ခိတ်မလိုဘူးသူတို့နဲ့fighting ချပြီးတော့မှကျမတို့တိတ်မှတိတ်လို့ရတာမဟုတ်ဘူးသူတို့ပပပုတ်တယ်လို့ကျမတို့နိုင်ငံတကာကနေရှိရလူကဒီလိုပပလေးပုတ်လို့ရတယ်ဘောင်နဲ့ကနန်းနဲ့တထစ်ချင်းတထစ်ချင်းဖြိုပေးမယ်နော်အဲ့ဒီအတွက်ကြောင့်ဘောင်ထဲမှာပဲဝင်အောင်လုပ်ပေးအဓိကတော့အပေါ်ကနေမှမြင်သာရှင်းသာရှိအောင်သူတို့နဲ့ထိုက်တိုက်တွေးစရာမလိုဘူးတနေရာဆိုတနေရာထိမ့်မယ်လဲထဲမှာစစ်ကားရေးရက်ထားတယ်တန်ယုံရှိသွားမယ်တန်ယုံရှိမှမရှိတော့ဘူးဆိုလို့ရှိရင်ဒီဖက်အောင်လာမယ်ဒီဖက်မှာမရှိတော့ဆိုရှင်တို့ကားရေးအစဉ်တက်တာလောက်ထားသွားလို့ရတဲ့လူတွေလည်းသွားကြသူတို့ထိတ်တိတ်တွေးမှကျမတို့အတိတ်ပွဲကြီးအောင်မြင်မှာမဟုတ်ဘူးထိတ်တိတ်တွေးစရာအကြောင်းလုံးဝမရှိဘူးသူတို့အဖွဲတွေထွက်လာပါစေပေးထွက်လာလိုက်ပေးအော်လိုက်သူတို့အဖွဲဘလောက်ထွက်နိုင်တယ်လဲကျမတို့ကြည့်မယ်ကဘာကြီးကိုချားပြမယ်သူတို့အဖွဲဒီလောက်ထွက်လာတယ်ငါတို့အဖွဲဒီလောက်ရှိရရှားပြမယ်ထွက်လာပါစေပြိန်အော်နေစရာအကြောင်းကိုမရှိဘူးမတန်ဘူးအားကုန်တယ် energy ကုန်တယ်နော်ဟုတ်ပြီလားအဲ့ဒီအတွက်ကြောင့်မလို့အကုန်လုံးကိုခွင်တူးခွင်လေးနဲ့ပဲလှုပ်ရှားကြမယ်အကုန်လုံးကျမတို့ပြည်သူလူထုတွေကိုစင်ရွတွေနဲ့မဝင်တော့အောင်ကျမတို့ကယ်ကြမယ်နောက်ထပ်စစ်အုပ်ချုပ်မှုမရှိလာအောင်တိတ်ညီလက်ညီနဲ့အလဲအလက်ကလေးတွေတွားပြီးတိတ်ကြမယ်သူတို့ထိတ်တိတ်တွေ့ရှင်ရှောင်ကြပါအားလုံးပဲကျေးဇူးတင်ပါတယ်သူတို့ထိတ်တိတ်မတွေ့ပါနဲ့သူတို့တွေကြင်ထားတာတနတ်တွေပါရှင်သူတို့တွေဒီနေ့တိတ်ပေါ်တော့မှထောင်ပြပြီးတော့မှတနတ်နဲ့ပြစ်ခိုင်းနေဆိုကြလေသူတို့ထဲမှာလူမဟုတ်တဲ့လူတွေရှိပါလေရှင်လူမဟုတ်တဲ့လူတွေရှိပါလေကျမတို့ဘလောက်ပဲတောင်းပန်တောင်းပန်သူတို့ဘလောက်ပဲထိန်ကြတော့ထိန်ကြတော့နင်တို့ကပြည်သူထဲကထွက်တာဖြစ်တဲ့အတွက်ပြည်သူရဲတွေပါလို့ပဲဘလောက်ပြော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 မိုးပေါ်ထောင်ပြတဲ့လူတယောက်အတွက်နဲ့ဆယ်ယောက်တိမခံနိုင်ပါဘူးရှင်အဲကြောင့်မို့သူတို့နဲ့ထိတ်တိတ်ကိုရှောင်ပါနော်သူတို့နဲ့ထိတ်တိတ်ရှောင်ပါသူတို့နဲ့ထိတ်တိတ်ကိုရှောင်းမှာတရုတ်လေရင်ကြီးပဲလာလာတရုတ်တင်မော်ပဲလာလာဘောင်ထဲမှာသူတို့နေရဲ့ဒဏ်နဲ့ပေါင်ထဲမှာငိမ့်ငိမ့်ချမ်းချမ်းအတန်တိတ်အစာရက်လေးထောင်ပြနေရဲ့ဒဏ်နဲ့လာဝင်ဖမ်းလာတို့လာဝုန်းတော့တာတို့ဆိုတာဗီဒီယိုပီပီပီဒီရိတ်လိုက်အရာလေးရအကုန်လုံးဘောင်ဝင်စီးဝင်သူတို့ကိန်တွယ်လို့ကောင်းတဲ့အရာဆိုတာမှတ်ထားလုံးဝတွေးထွက်တန်ယူလုံးဝမထွက်စရာအကြောင်းမရှိဘူးသူတို့ဒီလိုတိုင်ဒီလိုရှောင်းတော့ဟိုလိုလိုက်ဟိုလိုရှောင်းတော့ရန်ကိုရန်ရှင်းမတုတ်ပြန်လဲဆိုတဲ့ဟာဒီနေရာမှာတုံးရမယ်သူတို့ကထိတ်တိတ်ရန်ဟာလီလာကွားဆုံးကလီလာကွားပြန်လုံးဝလုံးဝမဆဲနဲ့နော်အဲ့ဒီအတွက်ကြောင့်မလို့ညံကိုညံရှင်းပြန်တုတ်ပြန်ဟုတ်လားသူတို့ထိတ်တိတ်မတွေ့တာကြောက်လို့မဟုတ်ဘူးနော်မတန်လို့ခဲမတန်လို့အဲ့ဒီကြတော့ဟို CDM လောက်တဲ့ဝင်ထမ်းတွေကိုလည်းအရန်ကျေးဇူးတင်ပါတယ် CDM မလုပ်ပဲနဲ့ဝင်ထမ်းတွေလည်းအောက်ခွားဝင်ထမ်းတွေလည်းကျမခုနတင်ပြတဲ့ပိန်ဆိုင်မှုလေးတွေကိုတပတ်အတွင်းတင်ပြပေးပါငွေဖြူစောင့်ထားပြီးပြီဆိုတဲ့အကြောင်းနဲ့သူတို့ပတ်စံဘယ်ရလာတယ်ဆိုတဲ့ salary လစာ pay slip ကျမတို့လိုမျိုးတော့အတိအကျကျမတို့ဆိုလို့ရှိရင်တစ်လကိုလစာ3500တနည်း income တက်ဘလောက်စောင့်ထားလဲအဲ့ income တက်နဲ့ကျမဒီလောက်အခွန်ဘလောက်ပဲလွတ်ခဲ့ရမယ်ဘလောက်ကစောင့်ရမယ်ဆိုရင်အတိအကျရှင်တို့ထုတ်လာပြီကျမတို့ပြည်သူကိုလောက်တယ်လို့သူတို့လည်းလောက်ရမယ်သူတို့လည်းပြည်သူတွေကပြည်သူပဲ
ကျမတို့လောက်တလို့သူတို့ရဲ့စာရက်စာတဲ့အတိအကျထောက်လာပေးရင်ပေးလာနိုင်ရင်တော့ဓာမျိုးပေါ့မပေးလာနိုင်ဘူးဆိုတော့ကျမတို့တရားစွဲမယ်နော်ပြည်သူကပြန်စွဲမှရှင်ပြည်သူကပြန်စွဲမှပြည်သူငွေကိုအလွဲသုံးစားလုပ်လို့ရှင်းတယ်နော်အဲ့ကြတော့အားလုံးကိုအလင်းပြပေးတယ်အားလုံးကိုမင်္ဂလာပါကျမတို့မြန်မာနိုင်ငံမြန်မြန်ကြီးကောင်းတဲ့စနစ်ထဲမှာရပါစေနော်အဒီမာဒီမာကြည်နေတဲ့အာထောက်လိုက်ရလူကြီးတို့စတော့လုံးကလူကြီးတို့နော်အကောင်လုံးကကျမပြောတဲ့ point ကမှန်လားမမှန်လားဆိုတာမေးကြည့်ပါကျမဘယ်ပေါင်နဲ့မှလည်းမထိခိုက်နေဘူးဘဒုအမလည်းမထိခိုက်ဘူးကျမတို့ဆောင်ခိုင်းတဲ့အခွန်တိန်သူတို့ဆောင်ထားသလားကျမတို့ဒီပိန်ဆိုင်မှုတွေအတိအကျမြင်ထားတဲ့အတွက်အဲ့ဟာဆောင်ထားလားပြခိုင်းတာမပြပေးနိုင်ရင်တော့ကျမဘောင်ထဲကတိန်မတရားဆွဲမယ်ပြည်သူဖက်ကနေပြီးတရားဆွဲပါမယ်ရှင်ဒါရေးရဲကြီးကြော်ညာလိုက်တဲ့စကားပါရှင်ကျေးဇူးတင်ပါတယ်ရှင်